အားလုံးမင်္ဂလာပါဒီခါပြောပြသွားပေးမယ်အကြောင်းလေးကတော့ရင်ငတ်တဲ့မင်းဆိုတဲ့ပုံမြင်လေးတစ်ပုဒ်ပဲဖြစ်ပါတယ်ဒီပုံမြင်လေးကနေကိုလိုချင်တဲ့ပန်းတိုင်ကိုရောက်ရှိနိုင်ဖို့ရပဝင်းချင်ရဲ့စီတာကဘလို့ရနောက်ဆက်ပေးနေတယ်ဆိုတာနဲ့မိမိရဲ့ရမချက်ပန်းတိုင်အတွက်ဘလို့စဉ်းစားပြည့်နိုင်ဖို့ရအတွေးတစ်ခုခုရရှိသွားမှာမို့အဆုံးထိနားဆင်လိုက်ကြရအောင်နော်မိဘညီကိုမောင်မတတမမီတော့ခင်တကယ်ချင်းများကိုလည်းဘဝတုတ္တတစုံတစ်ခုရရှိဖို့ရlike and share လုပ်ပြီးမျှဝေကြရအောင်နော်Facebook policy ကြောင့်ကျွန်တော်ရဲ့ Facebook ရှိဗီဒီယိုများကြည့်ရှုတော့စမဖြစ်ခဲ့ပါကပုံမြင်လေးများကိုနားဆင်နိုင်ဖို့ရကျွန်တော်ရဲ့ YouTube channel မှာလည်းတပါးတဲ့တင်ထားပေးတာမို့လို့ Legion Star YouTube channel လေးကို subscribe လုပ်ပြီးအားပေးကြပါဦးနော်ကဲစားလိုက်ကြအောင်ဒီခါတော့ကခီးတော်တယောက်ဟာပူတော့6တွေ့တဲ့လမ်းကိုမိရကောင်နဲ့အတူတွာလာနေတာပေါ့အတော်ချက်ချာတွားပြီးတဲ့အခါမိလေးဟာရင်ငတ်လာပြီးတော့အလွန်ကိုမောပတ်လို့လာခဲ့ပါတယ်ဒီလိုနဲ့ခီးတော်ဟာမိလေးကိုရေတိုက်ဖို့အတွက်နေရာရှာရတော့တာပေါ့တနည်းအားမှာလေတော်ကြီးတစ်ခုကိုတွားတွေ့တယ်လေသမားကြီးဟာရာဟက်လို့ခေါ်တဲ့ကျူးရရည်တင်တဲ့ဘင်းခွေကိုအသုံးပြုပြီးမိရိရေကိုတင်နေတာပေါ့ခီးတော်ဟာသူ့မိလေးကိုရေတောက်ခွင့်ပြုပါလို့လေသမားစီခွင့်တောင်းတဲ့ရသမားကလည်းခွင့်ပြုလိုက်တယ်ခရီးတော်ဟာမိကိုရေတင်တဲ့ရာဟက်နာကိုခေါ်သွားပြီးရေတောက်စီပါတယ်ဒီနေရာမှာရာဟက်ကိုမမြင်ဘူးတဲ့မကြားဘူးတဲ့လူတွေကိုရှင်းပြပေးရစီနော်ရာဟက်ဆိုတာကတစ်သားဒုမို့ဝါနဲ့လှုပ်ထားတဲ့ဘိန်းတစ်မျိုးပေါ့သူ့မှာရေပုံးလေးတွေတက်ထားပါတယ်အဲ့ဒီဘိန်းကြီးတွေလဲအောင်နွားနဲ့လှည့်ပေးတဲ့အခါဘိန်းကြီးဟာမြေအောက်ရေကိုခတ်ပေးပြီးမြေပေါ်သို့တုံပေးတဲ့ရေတွေကလမ်းကြောင်းပေါ်ရောက်သွားပြီးလဲရီစီရေတွင်းရတာပေါ့ကွယ်ခရီးတွားရဲ့မြေဟာရေတွင်းတဲ့ဆက်စီကနေလာနေတဲ့အတန်တွေကိုကြောက်လို့ရေရှိရနာကိုမကက်ရဲဘူးတဲ့တချွီချွီတီနဲ့အတန်တွေဟာမြေကိုကြောက်လန့်စေတာပေါ့ခီးတွားကလေသမားကြီးကိုအကူအညီတောင်းရတယ်လေသမားကြီးရဲ့ကျေးဇူးပြုရဲ့တင်းရဲ့နွားကြီးကိုခဏရထားဖိုင်းပါလားရေတင်တဲ့ရာဟတ်ကအတန်တွေကိုမြေလေးကကြောက်ပါတယ်သူကြီးမတော့ရဲပါဘူးထိုအခါလေသမားကြီးကမိချိုက်တဘောချစွာရေမောတဲ့ပြီးတော့ခီးသွားမိတ်ဆွေရေရေတင်တဲ့အရာကြီးကထွတ်တဲ့အတန်တွေကိုတင့်မီးကကြောက်နေပြီးရေမတော့ရဲတာမို့လို့ရေတင်တဲ့အရာကြီးကိုရက်လိုက်ရမယ်ပေါ့လေအဲ့ဒါကြီးကိုရက်လိုက်ရင်ရေကရှိတော့မှာမဟုတ်ဘူးဗျအတန်တွေထွက်လို့လှုပ်ရှားနေလို့ရေကလာနေတာပါသူ့အတွက်ကြောက်စရာမရှိတော့ရင်တောက်စရာလည်းမရှိတော့ဘူးဗျရေတောက်ချင်တော့ထိတ်လန့်စရာတွေကိုသူရဲရဲဆိုင်မှရမယ်လို့ပြန်ပြောလိုက်ပါတဲ့ပုံမီရဲ့ဆုံးမှာတော့မီးလင်ဟာရေတောက်ရသလားမတောက်ရဘူးလားဆိုတာကတော့သူ့ရဲ့အကြောက်တရားကိုလောက်ရင်ဆိုင်နိုင်တယ်လဲဆိုတဲ့ပေါ်မူတည်လို့သွားပါတယ်ဒါကြောင့်ဒီပုံမြင်လေးကနေပြီးတော့ဆရာတခုပေါ်လာပါတယ်လူတိုင်းဟာဘဝအတွက်လိုချင်တဲ့အရာတွေရှိလို့ကျုံးကန်ရဆိုင်ကြပါတယ်ကိုလိုချင်တဲ့အရာတိုင်းအနီးနားမှာမြေကလေးကြောက်လန့်တဲ့ရည်တင်သောဘင်းကအတန်လိုထိတ်လန့်စရာတွေရှိနေတတ်ပါတယ်စိန်ခေါ်မှုတွေရှိပါတယ်ကြော်ခဲရမယ့်အတားဆီးတွေရှိပါတယ်ဒါပြင်ပဝင်းကြီးရဲ့တံပလန်များဖြစ်ကြသောကဲ့ရဲ့ပစ်တင်ခြင်းဝေဖန်ပြောဆိုခြင်းစိတ်သက်ခွန်အားကြစေမဲ့ဖြစ်တဲ့ဘောဆောင်အကြံပြုခြင်းများလည်းရှိနိုင်ပါတယ်ဒါကြောင့်မို့အခက်ခဲတားဆီးတွေကိုကြော်လွှားပြီးမိမိလိုချင်တဲ့မိမိရဲ့ရည်မှန်းချက်ပန်းနိုင်များစီတို့အရောက်လန်းနိုင်ကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါတယ်နော်ဟုတ်ကဲ့ပါဒီဗီဒီယိုတန်ဖိုင်လေးကိုလည်းချမ်းမိတ်ဆွေတင်ငယ်ချင်းများနားဆင်ပြီးဘဝတားဆီးများကိုတိရှိနားလည်ပြီးကြော်လွှားနိုင်ဖို့ရမေတ္တာစေတနာစိတ်ဖြင့် like and share လုပ်ပြီးတစ်ဆက်ပတ်မှန်ဝေမျှလိုက်ကြရအောင်နော်နောက်လဲဒီလိုဘ ഹു တတရစေမဲ့ပုံမြဝတ္ထုလေးများ movie cabinet တခြားသတင်းတွေရှိရင်လဲတင်ပြပေးတော့မှာမို့လို့ကျွန်တော်ရဲ့ Legion Star Facebook နဲ့ YouTube channel လေးကိုလည်း follow နဲ့ subscribe လုပ်ထားပြီးအားပေးကြပါဦးနော်အားလုံးကိုကျေးဇူးတင်ပါတယ်